ကျွန်တော်အဆိုးတာကျွန်တော်အားနေချက်တစ်ခုကစိတ်ခံစားချက်တိုင်းကိုကျွန်တော်ကဥစားပေးတယ်ဗျကျွန်တော်ကအရန်ခံစားတတ်တယ်တခုခုတသေးလေးပြောလိုက်ရင်မလားအဲကျွန်တော်နဲ့ဒီလိုကျွန်တော်စိတ်ထဲမှာရှိတဲ့သူအဲကျွန်တော်နဲ့ခင်တဲ့သူချစ်တဲ့သူတွေအဲ့လိုမျိုးကျွန်တော်မိသားစုတွေပေါ့တခုခုပြောလိုက်လို့ရှိရင်ကျွန်တော်ကဘာမှမဟုတ်နဲ့ကျွန်တော်စိတ်မကောင်းဖြစ်ချင်းပြင်တယ်ကိုယ်ကိုကြိတ်ပြီးတော့ဘောနော်နေအေးတဲ့စကားနဲ့ဆိုတော့လေဒါဟိုတငယ်ချင်းတွေမိသားစုတွေရှိမှဆိုတော့တမျိုးပေါ့နော်ကိုနဲ့အာငယ်ပေါင်းကြီးပေါ်တွေကိုနဲ့အရန်ခင်နှစ်ရှည်လာမြောက်ပေါင်းလာတဲ့တငယ်ချင်းတွေရှိမှဆိုရင်တော့ကာရီတာတမျိုးဘာလို့မျိုးမိသားစုအမေရှိမှဆိုရင်ကာရီတာတမျိုးအာကိုအလုံးနယ်လေးရောက်ပါပြီဆိုတော့သူ့စိတ်ကတော့အော်တိုပြောင်းသွားတာပေါ့နော်အဲ့လိုဖြစ်တာဆိုကျွန်တော်လည်းအတမင်တသက်ကြီးလိုက်လှုပ်ယူနေတာတခုမှမရှိဘူးပေါ့နော်အဲ့လိုမအားလို့အခုအမြင်နဲ့ကျွန်တော်အမြင်ဆိုရင်ဒါတမျိုးဖြစ်ချင်းဖြစ်နေလိမ့်မယ်အာကျွန်တော်မိသားစုနဲ့အမြင်ဆိုရင်တမျိုးအဲ့လိုမျိုးစိတ်ကအဲ့လိုမျိုးအမြင်နဲ့အဲ့လိုမျိုးတသက်မတက်မရှိဘူးကျွန်တော်မမေကတော့အစတည်းကသူသိပ်ပြောတတ်တဲ့သူမဟုတ်ပါဘူးသူဟိုမမေကဟိုဒီလိုပဲကျွန်တော်ဒီလိုမျိုးလေးအလုပ်တွေလုပ်ဆက်တိုက်ဒီလိုမျိုးလေးလှုပ်လာတဲ့အတွက်ကိုသူမမေကတော့ဝမ်းသာတယ်ပေါ့အမေတယောက်နေနဲ့မိဘတယောက်နေနဲ့သူဝမ်းသာတယ်ပီတိဖြစ်တယ်အဲမမေကအများကြီးအဲ့လိုမျိုးသိပြောတတ်တဲ့သူမဟုတ်တော့ဘူးကျွန်တော်လည်းဘယ်လိုခေါ်မလဲဒါတော့လူဆိုတော့ဘယ်လိုပြောမလဲဟိုအရင်အချိန်တွေကနဲ့အရင်အချိန်တွေနဲ့အခုအချိန်တွေနဲ့မတူအောင်အများနဲ့ကြိုးစားနေရတာလေအဲ့တော့ဆက်ဆံတာတွေအဲဆက်ဆံတာတွေအစားပေါ့ချိုးဟာလေးအဲ့လိုမျိုးပြောင်းလဲလာလေးတော့တွေ့ရပါတယ်ကျွန်တော်ပြောမယ်ဆိုရင်6မိနစ်ကြော်ပြီပေါ့ဒီပေါ့6မိနစ်ထဲမှာလို့ပြောလို့ရတာပေါ့အာအဲ့လိုမျိုးကျွန်တော်ခုနကပြောသလိုပဲပေါ့ကျွန်တော်ကကျွန်တော်ဘယ်တော့မှအားရနေတာမျိုးမဟုတ်ပါဘူးအဲကျွန်တော်ကြိုးစားရအောင်မယ်ကျွန်တော်အသက်ရှင်နေသေးရေးပေါ့ကျွန်တော်လှုပ်တဲ့အချိန်ထိကျွန်တော်ကြိုးစားရအောင်မယ်ကျွန်တော်ဟိုလှုပ်တဲ့အချိန်ဆိုတာဒါကတော့ကျွန်တော်ကကျွန်တော်သတ်မှတ်ထားတာပေါ့နော်ကျွန်တော်ဒီအချိန်ကနေဒီအချိန်မှာကျွန်တော်ဒီလှုပ်ကိုကျွန်တော်ရအောင်လုပ်မယ်ပြီးလို့ရှိရင်ဒီတက်ရွယ်ရောက်တယ်ဒီတက်ရွယ်ကြော်လွန်သွားတဲ့အချိန်မှာနောက်တစ်မျိုးကျွန်တော်ဘဝကိုဘယ်လိုခေါ်မလဲနောက်တစ်စစ်ပေါ့အဲ့လိုမျိုးတော့ကျွန်တော်စဉ်းစားထားတယ်ပေါ့နော်အခုဒါတဖြည်းဖြည်းနဲ့စိတ်ကလေးကြတွေပြောင်းလဲလာတဲ့အချိန်လေးပေါ့မူတည်ပြီးတော့ပေါ့ကျွန်တော်ကဆိုးတာကျွန်တော်အားနေချက်တစ်ခုကစိတ်ခံစားချက်တိုင်းကိုကျွန်တော်ကဦးစားပေးတယ်ဗျာကျွန်တော်ကအရန်ခံစားတတ်တယ်တခုခုတသေးလေးပြောလိုက်ရင်မလားအဲကျွန်တော်နဲ့ဒီလိုကျွန်တော်စိတ်ထဲမှာရှိတဲ့သူအဲကျွန်တော်နဲ့ခင်တဲ့သူချစ်တဲ့သူတွေအဲ့လိုမျိုးကျွန်တော်မိသားစုတွေပေါ့တခုခုပြောလိုက်လို့ရှိရင်ကျွန်တော်ကဘာမှမဟုတ်နဲ့ကျွန်တော်စိတ်မကောင်းဖြစ်ချင်းပြင်တယ်ကိုယ်ကိုကြိတ်ပြီးတော့ပေါ့နော်အဲဒါမဲ့တခြားသူတွေကျွန်တော်နဲ့မခင်တဲ့သူကျွန်တော်ကိုအဲ့လိုမျိုးဟိုတခြားသူတွေပြောရဲဆိုရင်ကျွန်တော်အဲ့လိုမျိုးကြတော့ကျွန်တော်မခံစားဘူးခေါင်းလည်းမထည့်ဘူးပေါ့အဲကျွန်တော်တန်ရုံးစင်လည်းကြီးတဲ့ထဲမှာပါတယ်ပြီးတော့ရန်တန်ရုံးစင်ကြီးတဲ့လောက်လည်းကျွန်တော်ကရန်လည်းပြတ်သားတတ်တယ်ပေါ့ဟိုကျွန်တော်ဟိုဘယ်လိုခေါ်မလဲကျွန်တော်ကြည့်ရင်တော့ဒါတောင်းစင်ကြီးတယ်သူကတော့ဒီလိုဖြစ်မှာမဟုတ်တော့ဘူးလို့သူကတည်းကသူကတော့လွယ်လွယ်လေးနဲ့စိတ်ကိုဟိုပြတ်မှာမဟုတ်မဟုတ်ဘူးလို့ထင်ကောင်းထင်ရပြင်မယ်ကျွန်တော်ပုံစံကျွန်တော်နဲ့တီးတဲ့ခင်တဲ့သူဆိုတီးလိမ့်မယ်ဒါပေမဲ့ကျွန်တော်တောင်းစင်ကြီးတာလွန်သွားတဲ့အခါမျိုးကျွန်တော်စိတ်ကအတိုင်းထက်လွန်သွားတဲ့အခါမျိုးဆိုရင်ကျွန်တော်ကကိစ္စတည်တည်သူတို့တွေကိစ္စတည်တည်လေးဖြစ်နေပြန်မယ်လေကျွန်တော်တို့ကဒါမာခြင်းမာသွားတယ်ပေါ့ကျွန်တော်အဲ့ကြလို့ရှင်ကျွန်တော်ဘာမှတိတ်မပြောတော့ရှင်းလည်းမရှင်းပြတော့ကျွန်တော်ခံစားချက်တိုင်းပဲကျွန်တော်နေလိုက်ကျွန်တော်ဘာဖြစ်နေပါလဲဆိုတော့လည်းလိုက်ပြီးတော့မချပြတော့ဘူးပေါ့အေးကျွန်တော်အဲ့လိုမျိုးကျွန်တော်လူတယောက်ပေါ်မှာတာဝန်ရှင်ရှိသေးတယ်ဒါပေမဲ့တငယ်ချင်းချင်းချင်းပဲဖြစ်ဖြစ်ပေါ့နော်အဲမိတ်ဆွေပေါင်းစုံပဲဖြစ်ဖြစ်ကျွန်တော်အဲ့လိုမျိုးဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နဲ့တခုခုလက်တွဲမဖြုတ်ချင်သေးဘူးကြာမှာတခုခုစီးပွားလုပ်နေရပဲထားပါတော့အဲကျွန်တော်တခုခုသူတို့ပုံမှာတန်ရုံးစဉ်ရှိတယ်ပြောပြခြင်းနဲ့စိတ်ရှိတယ်ဆိုကျွန်တော်ရှင်းပြတယ်အကုန်လုံးရှင်းပြတယ်ပြောပြတယ်ဒါပေမဲ့အဲ့ဒီလူတွေအပေါ်မှာကျွန်တော်လုံးဝစိတ်ကုန်သွားပြီးအဲ့လိုမျိုးဖြစ်သွားပြီးဆိုတဲ့အချိန်ကြရင်တော့ကျွန်တော်ဘာမှမပြောတော့ကျွန်တော်ထင်နေတာတည်းတော့အဲ့လိုလူမျိုးပေါ့ကျွန်တော်ကအေးအဆုံးနည်းနည်းရောက်တယ်ပေါ့အဆုံးရောက်တယ်ဒါပေမဲ့အဆုံးရောက်တယ်ဆိုပေမဲ့ဟိုဘယ်လိုခေါ်မလဲကျွန်တော်ဘာကိုခံစားပြီးဘာကိုဖြစ်သွားလဲဆိုတော့ဟိုဘယ်လိုခေါ်မလဲတပတ်လူသိရယ်ကျွန်တော်တော့မပြောတော့ကျွန်တော်အဲ့လိုမျိုးနေရအာဒါတော့ဘယ်လိုပြောမလဲဗျာလူတိုင်းမှာတော့သူ့အနေနဲ့သူတော့ဒါသွေးနဲ့ကိုသားနဲ့ကိုပဲလေသူ့အနေနဲ့သူလည်းရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးဒါပဲကျွန်တော်ခုနကပြောသလိုပဲပေါ့တရက်နဲ့တရက်စိတ်ခံစားချက်တွေပြောင်းလဲလာတဲ့အပေါ်မှာ
ဘယ်လိုခေါ်မလဲဒီဒီအချစ်ဆိုတဲ့အရာကြီးကိုအရင်ဘယ်လိုပြောမလဲငငယ်တော့ဆိုတာဟိုပါပေါ့ငငယ်တော့လည်းအဲ့လိုမျိုးဦးစားပေးနေရတော့မဟုတ်ဘူးเนาะအခုချိန်မှာတော့တဲနဲ့တရပို့ပြီးတော့လူတွေចောင်းទីလာတယ်လူတွေចောင်းနဲ့တဖြည်းဖြည်းနားလေလာတယ်လူတွေနဲ့ပို့ပြီးဆက်ဆံလာတဲ့အခါမှာဒီအချစ်ဆိုတာကြီးကကျွန်တော်တော်တော်အရင်ဘိုးဖြစ်မနေတော့ဘူးတော့အဲ့လိုမျိုးကျွန်တော်ခုနပြောသလိုကျွန်တော်စိတ်ခံစားချက်အတိုင်းပဲကျွန်တော်သွားတယ်အဲဒါပေမဲ့ကျွန်တော်ကြောင့်အဲ့လိုမျိုးဘယ်သူမှအနောက်ရှက်ဖြစ်တာမျိုးကျွန်တော်ကြောင့်စိတ်အနောက်ရှက်ဖြစ်သွားတာလို့ကျွန်တော်ကြောင့်အဲ့လိုမျိုးပြဿနာတက်လာကျွန်တော်မလိုလားကျွန်တော်ဘောတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုအေးဆေးညင်းချင်းချင်းပဲနေကျွန်တော်ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒေါသအရင်ကြီးတဲ့သူဖြစ်တဲ့အတွက်တကူဆိုရင်ကိုယ့်ကိုယ်စိတ်မထိန်းနိုင်ဆိုတော့သိတယ်သိတော့အဲ့လိုမျိုးတွေဖြစ်လာခဲ့လို့ရှင်အော်ငါးနောက်မှာအာငါမေးနေငါညီမရှိတယ်ခေါင်းနဲ့တွေ့ရင်ထည့်ရတာမဟုတ်ကိုကိုရိုက်သွင်းရတော့တစ်ခါကြရလို့ရှင်ခါကြလွတ်သွားတယ်ဗျအခါကြရအဲ့လိုမျိုးလွတ်ကျွန်တော်အရင်လွတ်သွားတဲ့ချိန်တွေဆိုကျွန်တော်ရဲ့အရင်ရင်းနှီးရင်းနှီးတဲ့သူတွေပဲတွေ့ဘူးလားအပြင်လူတော့တောင်းတောင်းတွေ့ဘူးမှာမဟုတ်ဘူးဘာဖြစ်ဆိုကျွန်တော်ကလွတ်ခဲတယ်အဲ့စိတ်အရင်လွတ်ခဲတယ်လွတ်သွားပြီဆိုရင်လည်းကျွန်တော်ကလူတယောက်ကိုအဲ့လိုမျိုးဘယ်လိုပြောမလဲပြောမယ်ဆိုရင်အဲ့လိုမျိုးဟိုနည်းနည်းတော့ဒါရိုင်းဝိုင်းတော့ခွတ်လို့ပေါ့နော်ဒါကျွန်တော်စိတ်ကံစားချက်တိုင်းပြောမယ်အဲ့လိုဆွဲဖြစ်ပလိုက်ချင်တာအဲ့လိုမျိုးဖြစ်သွားတာပေါ့တခါကြလို့ရှင်အဲ့စိတ်ကိုကျွန်တော်အကိုအတိနဲ့ကိုကိုပြင်ပြန်ကတ်အမေပြောတဲ့စကားတွေအဲ့လိုမျိုးပြင်ပြန်ပြီးကြားအောင်လည်းပေါ့နော်ကိုအားကြောင့်ကျွန်တော်ခုနပြောလေကျွန်တော်ကအရင်တခုဆိုစိတ်ခံစားတတ်တဲ့သူဆိုတော့အားလိုက်လိုက်မခံစားမိအောင်တော့ကြားလို့ရှင်နေရအဲ့တော့ဟိုအေးချမ်းချမ်းပဲကျွန်တော်နေချင်တော့လေပေါ့ပြောမယ်ဆိုညီမလေးကတော့ तू ကသူသိစကားသိမပြောတတ်ဘူး तू ရှက်ကိုရှက်ကန်ဆိုတော့ तू ကတော့तू ကသူတို့ဝါသနာပါရင်ပါမယ်ပေါ့ဒါပေမဲ့ तू အဲ့လိုမျိုးဒါပေမဲ့ तू လူတော်တဲ့သိအရင်မတူရဲသေးဘူးပေါ့နော်ကျွန်တော်ညီမကြောင့်ကျွန်တော်သိကျွန်တော်အပြင်နေတဲ့ပြည်သက်ကြီးအားလုံးကျွန်တော်ဆက်ပြီးအများကြီးကြိုးစားတော့ပါအောင်မယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ